Hallelujah. Dekho tiao. To ji ma de phaya de kyu. Haw na. Chao mi de ti de, chao mi de ti, no. Chao mi de ti de. Tho sa ngai so lo tat de kha ma tu a ka le chi lo de let de tou tha, haw na. Ka le le myo nin tha. Amwe yai. Chao lo ba sa ka tho ma ma haw. Very gentle. Tho sa ngai so. Haw na. Mesu ye a phi, chao ye a phi, JBCS ye a phi. To lo ka long ye a phi. ไอ้ตัวภาษากาตคงมาหับไปกูไม่ใช่แต่จังตัวตังเงบาปิมาไม่ใช่เนี่ยจริงๆน่ะกินสินตัวคริสต์ตัวพระยาตะกินตัวตังเงสุบิรตัวตัวก็นึกกูไม่พ้นเว้ยไปสัตว์ตัวเลยดาวเมลุดาวเมลุดาวเมลุเปลี่ยนไปแล้วจ้างซะเลยไดตัวยังไม่ต้องนี่มาชิมเปลี่ยนทําเอาได้คํามาจรเรามีดิเปล่าดิคิงออฟเดอะจังซะจรมีดิอลุติเนาะจรมีดิอลุติเลยเค้าไม่อลุติเลยไม่อลุติเนาะ ကျွန်တော်မြည်တဲ့အလုပ်တွေတယ်ရေရှုခရစ်တော်ကခရစ်တေးချင်းကနေပြီးတော့ရှင်ပြန်ထမြောက်တဲ့ခါမှာကျွန်တော်ညီမတို့နောက်ပိတ်နေမယ်အဲ့ဒီသိုးသံငယ်မဟုတ်တော့ဘူးဟုတ်နော်တကယ်ပဲကျွန်တော်တို့တကောပြင်းတဲ့အခွင့်အာဏာပြင်းတဲ့တလောကလုံးပေါ်မှာစာတန်ပေါ်မှာသေခြင်းပေါ်မှာကျွန်တော်တို့အောင်မြင်ခြင်းနဲ့ဟိတ်ဟောက်နေတဲ့ယူရရဲ့ကျင့်သေးရေးဖြစ်တယ်ဟာလေလုယာခုနကျွန်တော်သတိလေးဖတ်တ
time on Mudogu, he lay up Benai, Namye. Archie not coming to Mandabaga, Tosa Mupuye, the Zenago, Qua Jenga, a bed to tighten you who cheat off and nay, Jojo, let she go, Namye. Tosa Mupuye, Jimmy and Jenga, Gangin, Niji, Niji all night, Bedumia, Madanai. Tosa Mupuye, Chita Dotu, Diagumia Shaye, Madrid Oja, Nadi, Miazwa, Mujuli. ကျွန်တော်ကောင်းကင်ဘုံမှာကောင်းကင်ဘုံမှာဟုတ်နော်ကောင်းကင်ဘုံမှာဖြစ်ဖြစ်ရလေရောဟန်ကသူမြင်တဲ့ရောက်သူပြောပြတယ်အဲ့ဒီစာဆောင်ချထားတယ်တင်ထားတယ်ဘသူမှဖွင့်လို့မရဘူးဖွင့်မှန်ခွင့်လည်းမရှိဘူးကောင်းကင်မြေကြီးမြေကြီးအောင်လိုက်အဘယ်သူမြတ်မတတ်နိုင်ထိုးစာဆောင်ကို ဖွင့်ရွေးကြည့်တာတော့သူတယောက်ကိုမြန်ငါရှာရွေးမတွေ့တော့ကြောင်းငါဟာငိုကြွေးတယ်ချစ်တော်ညီမတို့စာဆောင်ကတင်ထားတယ်စာဆောင်အဲ့ဒီအသက်စာဆောင်ကိုတင်ထားတယ်ဒါမှဒီစာဆောင်ကိုဖွင့်လို့မရတော့ပြဿနာတက်နေတယ်ဟုတ်ပြီနော်ဒါမဲ့ဒီကနေ့ကျွန်တော်စဉ်းစားမှာကအဲ့ဒီစာဆောင်တော့မှာမိတ်ဆွေနာမည်ကျွန်တော်ရဲ့နာမည် JBC ပါပြီလားမပါလို့ရတာပွဲပြီးပြီပွဲပြီးပြီဒုနဲ့မြေတော့ဘာရှိတော့လဲတမန်အခုပြောရတာကစာဆောင်ကရှိနေတယ်စာဆောင်ကရှိနေတယ်ဒါပေမဲ့ဖွင့်မဲ့လူကမရှိပြန်ဖွင့်ထိုက်တော့သူဖွင့်ပိုင်တော့သူကမရှိပြန်ဘူးတဲ့အဲ့ဒါလေလောကဟုတ်ပြီနော်ကောင်းကင်ဘုံမှာအဲ့ဒီဒုက္ခကြီးပါပါလားကျွတ်တော့မြေမျိုးတို့ unless the banana mufune tozengega tozengega mufune tozengega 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 tozeng
ngaku biasa ini. Hallelujah. Amen. Naku mau pun kira tu dengan liba. Jangan lah di dalam Yesus di ngaku bijak di kanamu ini. Sejauh ini kan bima jangan lah di dalam tuhnya melakukan ini mah. Tak melakukan ini. Hallelujah. Tu dengan liba ini tidak ada tak melakukan. Yudah mew, cendek. Dahwe ye mnye subiro, kini jangsa ka tijak popiyan. Saramana, saramana, toro nyan. Toro nyan. Tu betugo, sasamiro, betugo, tu lawchali tu tomo pao wu. Tomo pao wu. Sarang ngetau. Apa no? Ero tinga adi sarang ye tepem lau ne. Cendek ye. Jangan do, kain tu pita piyang, amen?
ကျွန်တော်တို့ကုနာနောက်ဆုံးအခန်း 28 ခန်းကြီး 28 ရောင်းခရုံးပြည့်သူကိုပြောတာနော်ပြည့်သူကိုပြောတာငါ့ရဲ့သိုးတွေကိုသွင်းပြီးတော့ကျွန်တော်တို့ချိန်တဲ့ခါမှာဘာတွေ့ရလဲဆိုတော့ပြည့်သူမင်းတစ်ချိန်လုံးကမိသဘောနဲ့မင်းသွားလာနေတယ်စိတ်ကြိုက်မင်းလိုတိုင်းကြီးပဲဒါမှမဟုတ်အခုမင်းလိုတိုင်းမဟုတ်တော့သူများရဲ့အလိုတိုင်းမင်းလှည့်လေသွားလာအဲ့ဒါမှာဘာဖြစ်လဲနောက်ဆုံးပေတရုသေးရမယ်အခန
ကျွန်တော်တို့ကြံရှိတဲ့နေ့ကလာအသက်တာလေးပိုင်းခြားလိမ့်မှာကျွန်တော်တို့တင်းရန်ကုန်းဘက်မှာတဝဲလေးလည်းမလုပ်နဲ့ကျွန်တော်တို့သွားရအောင်ကျွန်တော်တို့ကြားပြောအောင်ဒီနေ့ကျွန်တော်တို့ယုံကြည်ကိုးကွယ်တဲ့ယေရှုခရစ်တော်ဟာယူဒအမျိုးရဲ့ရှင်သစ်ဘုရင်ကြီးဖြစ်တယ်ဆိုအောင်ကျွန်တော်တို့ကြွေးကြော်အောင်ဟာလေလုယာအာမင်ဆံမျိုးသူကျေးဇူးပြုတော့ဆေမောခဏလာပြီးတဲ့အခါမှာလေကျွန်တော်တို့နှက်ဖန်ခီးပြုမှုရှိတယ်ကျွန်တော်တို့အထူးဆက်ကပ်ပြီးဆူတောင်းပေးစီရှင်တယ်လိုက်ပါမယ်သူကျွန်တော်ဇနီးတွေတယောက်ပဲရှိသေးတယ်တော့ကျွန်တော်တို့သူနှစ်ယောက်ရှိတယ်